မင်္ဂလာညချမ်းလေးပါရှင်အားလုံးကိုကျန်းမာစိတ်ကျန်းမာကြည်ကြမယ်လို့ပြောလိုက်ပါတယ်ဒီနေ့ live ပြောဖို့ကျွန်မကြိုတင်ပြီး announce မလုပ်ထားဘဲနဲ့ surprise ပြောလိုက်တဲ့အတွက်ကြည့်ရသူရှိပါမလားတော့စိတ်ပူမိရဲ့ဒါပေမဲ့ပြန်ကြည့်ပါဒီနေ့ပြောမယ့် topic လေးကနည်းနည်းအရေးကြီးပါတယ်ဟောခေါင်းစဉ်ကတေချင်းတရားနဲ့ကိုရိုနာပေါ့နော်အဓိကလို့ January တုန်းကဒီ end covid ပေါ့နော် covid 19နဲ့ပတ်သက်ပြီးတော့ဘာကြောင့်ဖြစ်ရလဲဘယ်လိုပုံကူးဆက်တတ်တယ်ယောဂလက္ခဏာဘာတွေခံစားရတယ်လဲဆိုတာကိုပြောခဲ့ပြီးပြီဆိုတော့အခုစိတ်ပူနေတာအသေးပြောက်တွေလည်းများလာတယ်ဆိုတော့ဘာကြောင့်တည်နိုင်လဲဘလို့လူတွေကတည်နိုင်လဲဆိုတဲ့အကြောင်းတွေကိုမျှဝေပြမှာဖြစ်ပါတယ်ဆိုတော့ကျွန်မ viewer လေးတွေကိုစောင့်ရင်းတဲ့ခဏလောက်လေးဟုတ်လိုက်မယ်နော် Okay ဒီကျင်တဲ့သူတွေတခြားသူတွေလည်းသိစေချင်တယ်ဆိုတော့ဒီ live လို့ share လုပ်ပေးဖို့မေးIDEA လीသိရတိုင်းပဲကျမတို့ဒီအသက်ရှူလမ်းကြောင်းအဓိက attack လုပ်တာဒီအသက်ရှူလို့ပဲဖြစ်ဖြစ်လက်တွေကနေပြီးတော့ပူးမွှားတွေပေးနေရဲဒါတွေကိုမျက်နှာကိုင်မိရဲနှာခေါင်းတွေဘာလို့ပုတ်တက်မိရဲဒီကနေတဆင်ဝင်တာပေါ့နော်အဲ့တော့ဝင်တဲ့အပေါက်ဒီမျက်လုံးပေါ့နော်ဒီအရင်ကနေဝင်လေးရှိတယ်အဲ့ဆိုဝင်ပြီဆိုရင်အရန်စွန့်ရတဲ့အနေအထားမျိုးဘယ်လိုအချိန်မှရောက်လဲပေါ့နော်နောက်တော့အဖြစ်ကဒီဖြစ်ပြီဆိုရင်လက္ခဏာအပျော့စားလေးတိတ်မသိတာ mind symptom လေးတွေများတယ်ကဘလို့တိုက်ခိုက်လဲဆိုတော့ကျွန်မနားလည်ပြမယ် just for knowledge ပေါ့ရင်းဆုံးသူကဒီလေချောင်းပေါ့နော်လေပြင်းမှာရှိတဲ့ lining cell လေးတွေရှိ cell လေးတွေပေါ့သူကအဲ့အနာသက် cell လေးတွေကိုအရင် attack လုပ်တာဟောပို့ပြီးထိခိုက်စေရပါတော့အဲ့အနေမှာတစင်သူကဘယ်ဝင်သွားလဲဆိုတော့ဒီအောက်ကအလေလန်းချောင်းပေါ့နော်အသက်ရှူလန်းချောင်းအသက်ရှူလန်းချောင်းပြည့်ရခါကျအဆုတ်ထဲကိုရောက်သွားတယ်အဆုတ်ထဲရောက်သွားတဲ့ခါကျအဲ့ virus ကသူကဘလို့လုပ်လဲဆိုတော့သူက virus factory ပေါ့သူကပွားဖို့နဲ့တုံးပြီးတော့စပြီး virus တွေပွားတော့လေအဲ့လိုအနေထားမျိုးမှာတောင်တောင်ကရောဂါလက္ခဏာမပြဘူးဟောအားလုံးလည်းသိပြီးဖြစ်မှာသူ့ရဲ့ခေါ်တဲ့ဒီလက္ခဏာရောဂါပြိုးရဲ့အချိန်ပေါ့ရောဂါပြိုးရဲ့အချိန်က14ရက်ဟော2ရက်ကနေ14ရက်တွင်းရှိရဲဆိုများသောအားဖြင့်ပြင်းပြချလိုက်5ရက်လောက်မှလည်းပေါ်လာတတ်တာမျိုးရှိတယ်အဲ့တော့ဂျာရဲမှာလက္ခဏာကမသိတာသေးဘူးအဲ့တော့လက္ခဏာကြီးပေါ်လာပြီးဟေ့ဆိုရင်သူကဒီ virus ကအဆုတ်ကိုသွားပြီးတော့ခုနပြောတဲ့အနာသက်ဆဲလေးတွေသူကကလိတာကိုကလိတော့ဘာဖြစ်လဲဆိုတော့ချောင်းချောက်ဆိုရဲရောဂါလက္ခဏာနဲ့ပတ်သက်ပြီးတော့ကျွန်မထင်တယ်အခုကြည့်နေတဲ့သူတိပိတာဖြစ်လိမ့်မယ် fever ဖျားမယ်ချောင်းဆိုးမယ်နှာစည်းမယ်เนาะတခါကျရင်သူကတုပ်ကွေးလက္ခဏာနဲ့ဆင်တာ哦အဲ့တော့ကိုယ်လက်တွေကြိုက်ခဲတာမျိုးရှိမယ်ခေါင်းတွေကြိုက်တာအချို့ဆိုအန်နာတွေဝမ်းသွားတာရှိရလို့ပြောတယ်ပေါ့เนาะဒါဘာကြောင့်အဆိုင်နဲ့ဦးလန်းကြောင့်သွားထိလဲဆိုတော့မပြောတတ်ဘူးအဓိကတော့အသက်ရှူလန်းကြောင့်ပဲထိတာချောင်းနေဆိုချောင်းချောက်ဆိုးတယ်လို့ကျွန်တော်တို့သိရတယ်ဒါမှမဟုတ်ကြည့်နေသူကချောင်းချောက်ဆိုးတာနေတဖြည်းဖြည်းမှာနောက်ပိုင်းလေအချွဲတွေပါပါလာတယ်ပစ်ပစ်ကြီးပါလာတယ်တိလာချောင်းချောက်ဆိုးနေရတယ်အဲ့တော့အဲ့အချွဲတွေကဘာလဲဆိုတော့ကျမတို့ကဒီ virus ပိုးဝင်လာရင်ဒီအဆုတ်က cell လို့သတ်တိုက်တာအဲ့တော့အဆုတ်မှာရှိတဲ့ cell လေးတွေကတေးကုန်တာအဲ့တော့တေးကုန်တဲ့ဒီဟာတွေကအဲ cell ပဲဖြစ်စေဒီခါကြီးကြာရင်ခဏကိုက immune cell တွေပေါ့ဘာပဲဖြစ်ဖြစ် virus တွေတေးမယ်အဆုတ်က cell တိလာအဲ့လိုအဆင့်အခု live ကိုကြည့်နေတဲ့သူတွေအပေါင်းကျွန်တော်တို့လိုအနေထားမျိုး covid 19 ဝင်လာပြီဆိုရင်ချောင်းချောက်တွေစိုးမယ်ခုနကောင်းသွားပြီဒါပေမဲ့အဲ့ဒါကမှမကောင်းမဲနဲ့အခြေအနေစိုးသွားတာ serious ဖြစ်တဲ့အနေထားကိုရောက်သွားတာပေါ့နော်အဲ့လိုအနေထားမျိုးရောက်သွားပြီဆိုရင်ဒီချောင်းစိုးတာလည်းတက်တာမှမဟုတ်သူကနောက်ပိုင်းမှာပိုပြီးမအီမတာဖြစ်လာမယ်အဖျားကလည်းပိုပြီးကြီးလာမှာတိလာအဲ့တော့သွေးထဲမှာသွေးထဲထိကိုဒီ virus ကဝင်သွားတာ우ပြီးတော့အဆုတ်ကကောင်းကောင်းအဓိကအောက်ဆီဂျင်ကျွန်တော်တို့ရအောင်လုပ်ပေးတာအောက်ဆီဂျင်နဲ့တော့ကောင်းကောင်းမရနိုင်တော့ဘူးပြီးတော့ခန္ဓာကိုယ်ဆဲကဒီ virus ကိုတက်ဖို့လုပ်တဲ့အခါကျရင်ကျွန်တော်က cytokines လို့ခေါ်တဲ့ဟာလေးတွေ chemicals လေးတွေထုတ်တယ်အဲ့လိုထုတ်ပြီးတော့ virus ကိုတက်တာညီမျိုးစုံနေပေါ့အဲ့လိုတက်တဲ့အခါမှာဒီ death တွေကြောင့်ဘာဖြစ်လဲဆိုတော့ inflammation လို့ခေါ်တဲ့ပေါ့နော်အဓိကကိုခံအဆဲနဲ့ virus ထဲမှာတိုက်ပွဲဖြစ်နေတာချတာအဲ့တော့ချတဲ့အခါမှာ तू က virus တွေကိုတက်တယ်အဲ့ virus တွေကိုတက်ရင်လည်းဘေးမှာရှိတဲ့တကယ် cell account လေးတွေကိုပါသွားပြီးတော့ခိုင်းမိတယ်အဲ့တော့ဆဲတွေရောင်လာတဲ့အဲထဲမှာအဲဆဲတွေရောင်လာတဲ့အခါကျရင်ပိုဆိုးလာတာပေါ့နော်ဟိုအဓိကအားဖြင့်ကျမတို့ကနေပြီဆိုရင်ပိုပြီးတော့စိတ်ထွက်ထွက်အားကောင်းလာဘာဖြစ်လဲဆိုအရေတွေကထွက်လာတာအရေတွေထွက်လာပြီးတော့အဆုတ်ထဲမှာအဲ့လေအိတ်လေးတွေမှာအဲ့အရေတွေကပြည့်သွားတာ
အရေးတည်းပြည့်လာတဲ့ခါမှာစဉ်းစားကြည့်လေရှိရမယ့်ဟာအရေးပြည့်နေတဲ့ခါကျတော့အသက်ကောင်းကောင်းမရှူနိုင်တော့အဲ့မှာလူနာကဘာကွန်ပလိန်လာလဲဆိုတော့မောတယ်လို့အသက်ရှူမွားအောင်ရင်ပါနော်အဲ့အဲ့ဆိုဘယ်လိုပြောမလဲနမူနီရလေအခုပြောဟောရောက်ပါပြီအသက်ရှူလို့မဟုတ်အဲ့မှာမှာအဲ့မှာမှာမတက်တာဘူးတချို့အဲ့မှာမှာမတက်တာဘူးပို့ဆိုးတဲ့အစင်ပေါ့နော်အရန်ကိုဆိုတဲ့အနေထားတစင်ထက်တက်သွားပြီဆိုရင်ဘယ်လိုပြောမလဲအဲ့ဒါကဗာလဲ critical disease phase လို့ခေါ်တယ်အရန်ဆိုတဲ့အနေထားပေါ့နော်disease phase ရောက်တဲ့အခါကျရင်ဘာဖြစ်လဲဆိုတော့ဖြစ်တဲ့သူတွေရဲ့600ခိုင်နှုန်းလောက်က critical disease phase ကိုရောက်လိမ့်ရှိတယ်။အော်အဲ့ဒီအချိန်နေသားရောက်ပြီဆိုရင်တဲ့ကိုခန်းဆဲတရားလဲသူကလည်းတက်နိုင်တယ်များပို့ပြီးပင်းပင်းထန်ထန်တိုက်တာပေါ့။အဓိကအဲ့လိုတိုက်တာ balance ဖြစ်ဖို့လိုတယ်။အလွန်ကြုံကြီးတိုက်နေတဲ့အခါကျကျွန်တော်တို့စစ်ပတိုင်းတစ်ပြီမှာစစ်ပွဲတစ်ခုဖြစ်တယ်လို့ပေါ့။ဘုံနဲ့စစ်တပ်နဲ့ဖြစ်တဲ့အခါကျရင်ဒီချေးရွာတွေမှာပြည်သူတွေအနေနဲ့အထူးအပျက်စီးများတယ်လို့ကိုရဲလုံးဝမတက်နိုင်တော့အဲ့လိုဆိုရင်လုံးဝ give up လုပ်လိုက်ရည်အဲ့ခါကျရင်လူကရောက်သွားတာအဲ့အချိန်မှာကိစ္စရှော့သွားတာအဲ့လိုဆိုတော့ဘလို့လူတွေကကိစ္စရှော့တဲ့အနေအထားဆိုရောက်လဲအဲ့တော့ကျွန်မနေနေပြပြအချင်းနေအားလုံးလည်းသိမှာပေါ့နော်အခုတည်ရဲ့သူတွေဘလို့လူမျိုးတွေတည်များတယ်လို့သိကြရတယ်ဆိုတော့ sorry line ကောင်းနေတယ်ထင်တယ်ကျွန်မခုန line ကြောက်သွားတယ်ထင်လို့သိမယ်ငိုကိုကျမ်းမာရေးအဲ့ဘယ်လိုပဲပြဿနာရှိတဲ့သူတွေဆိုရင်ပို့ပြီးတော့ဖြစ်တယ်လို့ပြောတယ်ဆိုတော့အဲ့အနေနဲ့ပတ်သက်ပြီးနည်းနည်းလေးရှင်းပြခြင်း ਨੇ ဘာလို့ယောဂအခန့်ရှင်းပို့သေးနိုင်တာလဲပေါ့ပို့ပို့ပြီးတော့ကူးဆက်နိုင်ခြင်းရှိရတကယ်လို့ကူးပို့ပြီးပြင်းထန်တဲ့အနေအထားကိုပို့ရောက်တယ်ဟောပြင်းထန်တဲ့အနေအထားရောက်ပြီးတော့သေနိုင်ခြင်းရှိရဆိုရင်ဒီမှာခုနပြောရဲ့နှလုံးယောဂနှလုံးယောဂရှိတဲ့သူပို့ပြီးသေနိုင်တာလဲဆိုစဉ်းစားကြည့်ပေါ့နော်အဲ့တော့ခန္ဓာကိုယ်က fever တက်လာအဖျားလဲတက်လာပြီးဒီ virus ပိုလုံးဝင်လာပြီးဆိုကျွန်တော်တို့ခန္ဓာကိုယ်မှာပို့ပြီးတော့ pressure ပိစေတယ်နှလုံးပေါ်မှာပို့ပြီး pressure ပိစေတယ်အဲ့တော့နှလုံးကပို့ပြီးအလုပ်လုပ်ရတယ်ပြီးနောက်တစ်ခုက oxygen ကောင်းကောင်းမရဘူးလေ metabolic demand လို့ပြောတယ်ဇီဝရုပ်ဖြစ်ပျက်မှုကအထဲမှာတိုက်ပွဲတွေဖြစ်နေတဲ့အတွက်လို့ဘယ်လိုပြောမလဲလိုအားပို့ပြီးတက်လာပို့ပြီးတက်လာတဲ့အခါမှာဒီနှလုံးကပို့ပြီး spam လုပ်ရတယ်သွေးတူများများညှစ်ထုတ်ပေးရတယ်အဲ့တော့ပို့ပြီးရုန်းကန်ပြီးလောက်ရတာဖြစ်တဲ့အတွက်သူတို့တွေကခန္ဓာရဲ့အားပိုနေတယ်ပြင်းထန်တဲ့အနေအထားကိုရောက်နေခြင်းများနမိုနီယာဝင်ပို့ဆိုတာပေါ့နမိုနီယာပါဝင်ပြီဆိုရင်အသက်ကျေလုံးလောက်မရတာဖြစ်လာတဲ့တည်းအဲ့လိုဖြစ်လာတဲ့အခါဆိုင်ပို့ဆိုရဲ့နှလုံးရောဂါသမားတွေကနောက်တစ်ခုကကျတော့နှလုံးရောဂါပြီးတော့သမားတွေကတည့်ရဲ့အတိုင်းပဲသူကငိုကစိတ်ချိုသမားတွေတည်း immune ကွန်ပရိုမိုက်စ်ပေါ့အားနေတယ်အဲ့လိုအားနေတော့ဝင်လာတယ်အဲ့တော့နှလုံးရောဂါရှိလို့ပဲဖြစ်ဖြစ်စိတ်ချိုရှိလို့ပဲဖြစ်ဖြစ်အဲ့လိုကိုယ်ခံအား weak ဖြစ်နေတဲ့အချိန်မှာ virus နဲ့တိုက်ရတဲ့အခါကျတော့ကျမတို့ကိုယ်ခံအားကပို့ပြီးတော့အားနေနေရတဲ့တိတ်မတိုက်နိုင်ဘူးနောက်တစ်ခုကဒီ virus ကသွေးတွင်းမှာတခြားတက်ပေါ့နော်အချို့တက်အရင်မြင်တဲ့အချိန်မှာသူက survival ဖြစ်တယ်ကောင်းကောင်းအသက်ရှင်နိုင်တယ်လေအဲ့တော့စီချိုသမားတွေမှာဆိုရင်ကိုခံရနေတာကြောင့်ပို့ပြီးတော့ယောဂကုဆတ်လွယ်တယ်ဖြစ်ပြီးဟေးဆိုရင်ပြင်းပြင်းထန်ခံစားရတယ်အသက်သေဆုံးတဲ့အဆင့်ထိရောက်နိုင်တယ်တိုက်ထုတ်နိုင်အားကြလို့ပေါ့နော်ဒါစီချိုနှလုံးနောက်တစ်ခုကဘာရှိုံလဲဆိုတော့နာတာရှည်ဒီအသက်တွေပေါ့အဲ့တော့အားလုံးမြင်တာပြောမယ်ဆိုရင်ဒီပန်းနိုင်ရင်ကျက်ပေါ့နော် asthmaနောက်တစ်ခုကကျတော့ pulmonary hypertension ပေါ့သွေးတိုးပဲ pulmonary hypertension ဆိုရင်လေထိုနည်းလေကိုကတို့ကအဆုတ်မှာငိုကက damage ထိခိုက်ထားပြီးသားအဲ့ဒါကိုမှဒီအသက်ရှူလမ်းကြောင်းနဲ့အဆုတ်ကျော virus ကဝင်လာဖြစ်တယ်လေတို့ကတခုခုထိခိုက်ပြီးဆိုရင်နှစ်ဆပေါ့နော်ပို့ပြီးတော့ဆိုးတယ်ပို့ပြီးထိခိုက်ခံစားရတဲ့အတွက်အဲ့တော့အသက်ရှူလမ်းကြောင်းနဲ့ပတ်သက်ပြီးရောဂါရှိနေတဲ့သူတွေဆိုရင်ပို့ပြီးတော့ပြင်းထန်နိုင်တယ်ပို့ပြီးအသက်သေဆုံးနိုင်ခြင်းရှိတယ်နောက်တစ်ခုကဘယ်လိုလဲကိုခံရနေတဲ့သူတွေပြောရမှာပေါ့ကိုခံရနေတဲ့သူတွေလို့ပြောရင်ညီမအသက်ကြီးတဲ့သူတွေကိုညီမအဓိကထားပြောချင်တယ်ဘာလို့လဲဆိုတော့လေကလေးလေးတွေကိုစိတ်စိတ်ပူကြတာဟုတ်ကလေးလေးတွေလည်းဖြစ်လာကလေးနဲ့လူကြီးနဲ့ရှင်းတဲ့အခါမှာညီမတို့အသက်ကြီးတဲ့သူတွေပို့ဖြစ်တာများတယ်အော်အသက်ကြီးတဲ့သူတွေလို့ပြောခါမှာအသက်65နှစ်နဲ့အထက်ကိုပို့ပြီးတော့ focus ထားပြီးပြောတယ်ညီမလေးဓာတ်ပုံလေးရိုက်ထားအဲ့လေးပြမယ် American မှာ research လုပ်ထားအခုတည်တဲ့သူတွေကိုကြည့်ကြည့်လိုက်တည်တဲ့သူတွေကိုကြည့်ကြည့်လိုက်ရင်ဘလို့လူတွေတည်လဲဆိုတာပြောချင်တာဒီလားဒီမှာဒီ US မှာဖြစ်တာမှာတဲ့စေယုံတက်ရတဲ့သူတွေစေယုံတက်ရတဲ့သူတွေမှာ31ကနေ80ရာခိုင်နှုန်းတိ31ကနေ59ရာခိုင်နှုန်းထောက်ဝက်ကျော်လောက်ကအသက်65နဲ့84တော့အဲ့ဆိုလိုချင်တာစေယုံတက်ရတဲ့အနေထားရောက်တဲ့သူတွေဒီ65နဲ့80တွေကရာခိုင်နှုန်းပိုများတာကိုတွေ့ရတယ်နောက်တစ်ခုကကျွန်တော်တို့ဒီ ICU ပေါ့အထူးကျက်မဲ့ကုသဆောင်ပေါ့အဲ့မှာတင်မိကူရတဲ့သူတွေမှာဆိုရင်30ရာခိုင်နှုန်းလုံး6ကနေ30ရာခိုင်နှုန်းလုံးအထိကအသက်85နှစ်အထက်တဲ့ပြီးရင်65ကနေ80 60နဲ့80ကြားကြတော့30ရာခိုင်နှုန်းလောက်ရှိတာကိုတွေ့ရတယ်ပြီးတော့တေးတာ
တည်တဲ့သူတွေဆိုလည်းထုံနီလကောင်းပဲ 10 to 27% လောက်ကအသက်85နှစ်အထက်ဖြစ်တာဟုတ်ကိုဗစ်ဖြစ်တဲ့သူတွေကိုဗစ် 19 ဖြစ်ပြီးဆက်ရောက်တည်ရဆိုရင်သူက8ယောက်ကိုကြီးကြီးလာရင်အသက်65နဲ့80ကျော်70ကျော်လူတွေဖြစ်တာကိုများတယ်။ဒီ 4 to 11% လောက်က60နဲ့80ကျော်။အဲ့တော့တည်ဆုံးနိုင်ခြင်းများတဲ့သူတွေနံပါတ်1ဒီအသက်80အထက်ဒုတိယတည်ဆုံးနိုင်ခြင်းများတာဒီ65နဲ့84ကျော်။အဲအဲ့ဒါ။အဲ့တော့ကျွန်တော်တို့ကပုံပြီးခရူးဆိုင်ပြရမှာလူကြီးတွေ၊ကိုယ့်အိမ်မှာအဖိုးဖွားတွေရှိရင်ပုံပြီးခရူးဆိုင်ပြရမယ်။ဘာလို့လဲဆိုတော့လေကျွန်မပြပါမယ်။ကလေးလေးတွေနဲ့လူကြီးနဲ့ရှိမယ်။အသက်ကြီးလာဆိုကျွန်တော်တို့လေဗင်းမှာတိုင်းမက်ဆိုတာရှိရယ်။ကိုခန်းဆဲတီလင်ဖိုဆိုက်လို့ခေါ်တဲ့ကောင်တွေထုတ်ပေးတာရှိရယ်။အဲ့ကောင်တွေကအားနည်းဝါတိုင်းမက်လေးရလဲကြုံလာတယ်။ပြီးရင် virus တွေဝင်ခန္ဓာကိုယ်ကတိုက်ပေးတဲ့ဒီ cytotoxic T cells တို့ natural killer တို့ပါအဲ့လိုဆဲလေးရှိအဲ့ကောင်ကြီးတော့မရှိတော့အဓိကကျွန်တော်တို့စစ်သားတွေမရှိတော့ဘူးစစ်သားတွေမရှိတော့သူတို့က virus ပုံဝင်လာပြီးဟေ့ဆိုရင်ပြန်မတိုက်နိုင်ခံပြီးဆိုအသေးလဲခံရတယ်ကလေးလေးတွေကကြာဘာကန်ကောင်းလဲဆိုတော့သူတို့ကကြာအရန်ကိုဖွံ့ဖြိုးနေတဲ့အချိန်ဆိုတော့ခုနကကိုခန်းဆဲစီကသူတို့မှာအပြည့်အဝရှိရဲ့အဲ့တော့ကလေးတွေဒီတိတ်မဖြစ်ဘူးအသက်9နှစ်အောင်ကလေးတွေတောင်မှာတဲ့အဲ COVID 19ဖြစ်ပြီးတော့တည်ဆုံးတာတိတ်မတိမရှိဘူးပေါ့နော်မတွေ့ရသလောက်ပဲလို့တော့ပြောတယ်အဲ့တော့အဓိကကူးစားရမှာလူကြီးတို့ immune အားနည်းတော့အဲ့တော့တဆက်သေးပြောမယ်ဆိုရင်ကျွန်တော်တို့ကိုခံအားနည်းတာလူကြီး HIV AIDS လို့မျိုးပေါ့နော်ကိုခံအားကျဆင်းနေတဲ့သူတွေပြီးကင်ဆာကုနေတဲ့လူနာတွေမှာဆိုရင်တို့ကကိုခံအားနည်းတာကိုတစ်ခါကြာကျွန်တော်တို့ steroid ကိုရေရှည်တောက်နေရတဲ့သူတွေမှာဆိုကိုခံအားနည်းတတ်တယ်နောက်တစ်ခုကကျွန်တော်တို့ယောဂတိုက်တဲ့နေရာမှာ neutrophils လို့ခေါ်တဲ့သွေးအဲ့တော့ကွာလူသွေးပြူဥတွေဘာကြီးအနေခရူးဆိုင်ပါသူတို့ဒီ COVID-19 ကူးစက်နိုင်ဖို့ chance ပုံများတယ်ဖြစ်ပြီးဟေ့ဆိုရင်လည်းပြင်းထန်နိုင်တယ်ပြင်းထန်ပြီးဟေ့ဆိုရင်လည်းအသက်သေဆုံးမှုပုံများပါအဲ့တော့ဒီလိုလူတွေကတော့အဲသေခြင်းတရား COVID-19 ဖြစ်မစေသေခြင်းတရားနဲ့ပိုပြီးနှိကက်တဲ့သူတွေဖြစ်တယ်အဲ့တော့သူတို့ခရူးဆိုင်ရမယ်အဲ့လိုဆိုရင်ကျမတို့ကလေကျမတို့နိုင်ငံကိုအခုတည်းကမရောက်သေးဘူးပေါ့မရောက်သေးဘူးအချိန်မရွေးရောက်လာနိုင်တယ်အဲ့တော့ကျမတို့ဘက်ကဘာလုပ်ထားရမလဲကျမတို့တိုင်းပြည်ကဘာတွေလုပ်ထားဖို့လိုလဲပေါ့နော်တိုင်းပြည်နေနေကတော့ကျမတို့ဆိုအတူကောင်းလေးနဲ့မှတ်ထားရှိပါတယ်လောက်ရမယ်ဒီတက်လောက်ရမယ်ပြီးရခါကျတကယ်လို့ case တစ်ခုတွေ့ပြီးဟေ့ဆိုရင်တန်တရားရှိဆိုကျမတို့ကသူ့ကိုကုရမှာပေါ့စောင့်ကြည့်မယ် treatment ပေးရမယ်เนาะပြီးရခါကျရင်သူ့ကို isolate လုပ်တဲ့ isolate လုပ်ရမယ်ဒါတွေကတိုင်းပြည်အနေနဲ့လုပ်ပေးရမှာဒီမှာသူဒီလူနာကကောင်းသွားပြီမဲ့ဘာတွေဖြစ်နိုင်လဲဆိုတော့ဒါတိုင်းပြည်အနေနဲ့ပြင်ဆင်ထားရမှာကျမတို့ public အနေနဲ့ဘာတွေပြင်ဆင်ရမလဲပေါ့ prevention အရေးကြီးပါတယ်ကာဝေးတော့ကာဝေးရေးနဲ့ပတ်သက်ပြောလေအခုအရင်ချက်ချက်ပြပြပြောနေကြတယ်ဒီဆရာဝန်ကြီးတွေရဲ့ page ကနေဖြစ်စီဒီကျမ်းမာရေးဝန်ကြီးဌာန page ကနေဖြစ်စီအဲ့ဒါတွေနဲ့လည်းပြောကြတယ် celebrity ကိုယ်တိုင်လည်းပါလာကြတော့တွေ့ရတယ်အဲ့တော့ပြည်သူအနေနဲ့လည်းဒီ prevention မှာပါဖို့လိုအပ်ပါတယ်နောက်တစ်ခုကကျတော့ public health ကအရေးကြီးတယ်နော် public health ဖြစ်တဲ့အတွက်ပြည်သူတွေအနေနဲ့မှန်ကန်တဲ့ကျန်းမာရေးအသိရှိဖို့လိုပါတယ်အဲ့ကြောင့်ကျွန်မဒီလို live လေးတွေပြောပြနေရတာဖြစ်တယ်အဲ့တော့ COVID-19 ကဒီ virus မရှိနိုင်ဘူးမရှိနိုင်ဘူးလို့ပြောကြတယ်ငါတို့နိုင်ငံမွေးမောင်းဆိုအေးဆေးနေနေလို့မရဘူးကျမတို့သိထားအဲ့ knowledge ကမှားနေရလေဘလောက်ပဲပူပူအခုကျမဘေးနားမှာလာပြီးတော့ချောင်းဆွလိုက်တဲ့နှာချိလိုက်ရှင်လူတော့အဲ့တော့ပူပူမပူပူကိုဘေးနားမှာလာပြီးထချိုးဟချီလောက်ဝိုင်းကိုဖြစ်မှာပဲအဲ့တော့ဒါဟိုတိတ်ခေါင်းနဲ့မထဲနဲ့အရင်ပူတဲ့နိုင်ငံတွေမှာလဲစင်ကာပူလိုနိုင်ငံမှာတောင်ဖြစ်နေတာလေမမဟုတ်တာအဲ့တော့ငါတို့တို့ပူလို့မဖြစ်ဘူးလို့ sorry အဲ့လိုမျိုးအမားတွေကိုမယုံပါနဲ့ public health ကလည်းမှန်မှန်ကန်သိဖို့လိုပါတယ်နောက်တစ်ခုက preparedness preparedness ကတကယ်လို့များဖြစ်ခဲ့ရင်ဝင်လာပြီဟေ့ဆိုကျွန်တော်တို့ဘာလုပ်ရမလဲဘာတွေပြင်ဆင်ထားဖို့လဲဆိုတော့ကျွန်မဂျီနာမှာဂျားဖြတ်ကြောညာဝင်ချင်တာကျွန်မတွေ့ရကျွန်မအကောင့်ထဲကအခုအစိုးရစီုံမှာလုံနေတယ်လက်ထောက်ဆောင်ကလေးတွေရှိတယ်အဲ့ကျွန်တော်တို့ညီလိုနေတကယ်တိုင်းပြည်ကအောက်ကရဲစေုံမှာတော့မတ်စီလုံးလုံးလောက်မရှိဘူးလက်ရည်တွေလုံးလုံးလောက်မရှိဘူးโอเคအဲ့လိုမျိုးကြီးဖြစ်နေတယ်ခင်စစချင်းကြည့်ဘုံစားကိုဗစ် 19 ဝင်လာပါပြီရဲ့ဒီဆရာဝန်တွေဘယ်လိုလုပ်မလဲဒီမှာအတောင်ဝန်ထမ်းဆောင်တဲ့ကျန်းမာရေးဝန်ထမ်းတွေဆရာဝန်တွေမဟုတ်ဘူးစေုံမှာဆရာဝန်တွေရှိမယ်သူနာပြုဆရာမတွေရှိမယ်တန်ရှင်းလောက်ဘိုင်းလေသူတို့တွေကဒီမတ်တောင်မှမရှိဘဲနဲ့အဲမရှိဘဲနဲ့ဒီကက်ရောကကျွန်တော်တို့ဘယ်လိုရင်ဆိုင်ကြမလဲဆိုတော့ဒါိုင်းနဲ့ပတ်သက်ပြီးတော့တက်ဆန်ကိုထားဆန်နေရမရှိအောင်ကျမ ਈ ဌာနမှာအင်မတန်လိုအပ်နေပါတယ်ဒါလေးကတော့ကျမကျွန်တော်တို့ဘက်က preparedness လို့ခေါ်တဲ့ကြိုတင်ပြင်ဆင်မှုမှာလိုအပ်ပါတယ်အဲ့ဒါလေးလည်းကြိုတင်ပြင်ဆင်ထားရမယ်နောက်တစ်ခုကကြာဒီ political leadership လို့ခေါ်တယ်ဒါကတော့အစိုးရဘိုင်းနဲ့ဆိုင်သွားပါပြီအဲ့တော့ကျွန်တော်တို့အခုလည်းကြားပါတယ်နေဆက်တွေမှာပိတ်လိုက်ပြီပေါ့နော်ဝင်ခွင့်နေပါတယ်မလုပ်တော့မပြုတ်တော့ဘူးဆိုတော့ရေးကြည့်တာကျွန်တော်တို့ကမဝင်လာအောင်ကာခွေရမှာပေါ့ကာခွေရမယ်ထိန်ချုပ်ရမယ်နော်ပြည့်ရခါကျရင်ဒါကို
ကုတာမှာဒါအရေးကြီးတာပေါ့အဲ့တော့အခုကထိန်းချုပ်မှုတွေလုပ်ဖို့အတွက် lockdown တော့လုပ်လိုက်ပြီအဲ့တော့နောက်တစ်ခုကကျတော့ people ပြည်သူတွေအနေနဲ့ပါဝင်မှုကိုကိုတိုင်း self ကိုကိုကိုကာခွင့်ကိုကိုကိုကာခွင့်တယောက်ချင်းယောက်ချင်းဆိုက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 ာခွင့်မယ်ဆိုကျွန်တော်တို့တိုင်းနိုင်ငံလုံးအနေနဲ့ဒါဆစ်ဖြူပါပြီးသားအဲ့တော့အစိုးရကလည်းတို့တူတက်နိုင်တဲ့အပိုင်းကနေပြီးတော့လူလားလူစားရှိရလူမဲ political ချစရာရှိရချမယ်ကာခွယ်တင်နိုင်ကာခွယ်မယ်လိုက်နာတင်တဲ့ဟာကြီးထုတ်ပြန်သွားမယ်အဲ့တော့လူတယောက်ချင်းတယောက်ချင်းစီကကျွန်တော်ဒီချောင်းဆိုးနှာချေတိုင်းနဲ့ပတ်သက်ပြီးတော့ကျွန်မအရှိတမကလည်းပြောပြီးပြီး mask ကလူတိုင်းတက်ဖို့မလိုဘူးကိုယ်တိုင်းဖြားနေတဲ့သူတွေအပြင်သွားမှာပေါ့နော်ဘာလို့လဲဆိုဒီနေ့သတင်းမှာကျွန်မကြည့်လိုက်ရတယ်အဲ့ covid-19 ကလေထဲမှာ3နာရီကြာအသက်ရှင်နေလို့ပြောတယ်အဲ့တော့ကျွန်မတို့ခါကြရင်ခုနပြောတယ်တကားလက်ကင်ကိုင်းနေကိုင်းနေစပွဲကုန်နေမှာတင်ကြန်နေတဲ့ဟာတွေကိုကိုင်းမိရင်တော့ဒီမဟုတ်ဘူးတိလားအကောင်เนี่ยနည်းနည်း droplet အမှုံဝိုင်းအောက်ကြတာဟုတ်အဲ့လောက်မကြည့်ဘူးအဲ့ထက်သေးတဲ့ဟာကြာမလေးတော့၄ထဲမှာပြန်နေရအဲ့တော့၃နိုင်ကြာအထိဒီ၄ထဲမှာရှင်နိုင်နေဆိုခရူးဆိုင်ရမယ်အဲ့တော့ကျမတို့ကမလို့အပ်ပဲနဲ့အပြင်တို့မသွားပါနဲ့အဲ့တော့နေထိုင်မကောင်းဖြစ်တယ်ဖြားတဲ့သူတွေကစိတ်ယုံစေကန်းကလွဲလို့အပြင်မသွားနဲ့အိမ်မှာနနနေနေအဲမဖြစ်မနေသွားရမယ်ဆိုရင် master ball တက်နေစင်ကြာကျမlife ပြောပြီးတကယ်လို့မကြည့်ရတဲ့တစ်ချက်ပြန်ပြောပေါ့နော်ပြီးတော့လက်ဆေးဖို့လည်းမပြင်းတဲ့ခရူးတစ်ဆိုင်ဆေးပါအဲ့ရေနဲ့ဆက်ပြန်တဲ့စနစ်တကျဆေးလို့ရတယ်လို့ဒါကျမအခုဆေးနေတယ်သူကလေခွဲခန်းသုံးပေါ့နော် surgical scrub လို့ခေါ်တယ်ခွဲခန်းသုံးဆက်ပြားရေးဆိုတော့လေကျမရှင်နေနည်းနည်းပိုဆစ်ဖြစ်မယ်ထင်တယ်သူက H1N1 တော့က H1N1 ပို့တည်တယ်ဆိုပြီးထုတ်ထားတာကွာတည်လားအဲ့တော့ထုတ်ထားတာအဲ့ဒါကိုအခုလိုနေမှာကိုနေထိုင်မကောင်းဘာညာစိတ်ပူတယ်ဆိုရင်အပြင်ကပြန်လာတယ် bus driver ကစီးပြီးပြန်လာတယ်ဟိုဟွာလို့စီးပေါ့နော်ဒီလိုဟာမျိုးလေးစီးပေးလို့ရတယ်အဲဒါကအခုစိတ်သုံးနေတာကိုဂျားဖြတ်အနေနဲ့ပြောပြတာနော်အရေးကြီးတာကတော့ခုနပြောသလိုပေါ့တရင်အမားတွေတိတ်မယုံနဲ့အရန်ကိုအာယုံနောက်လာပြီဆိုရင်ခဏဒီ social media နဲ့ break လုပ်ဖို့အကြံပေးခြင်းတယ်ဘာလို့လဲဆိုတော့ covid-19 နဲ့ပတ်သက်ပြီးတော့မျိုးစုံပေါ့နော်ဟုတ်တာတွေမဟုတ်တာတွေရောနေအဲ့တော့မှန်ကန်တဲ့ source ကတော့ဒီကျန်းမာရေးဝန်ကြီးဌာန page ကနေတရားဝင်တင်ထားတာဖတ်ပါအဲ့ဒါတွေကိုပဲရှုံပါနော်နောက်တစ်ခုကဘာမှရှင်သေးလဲဆိုတော့ခုနတည်နိုင်တဲ့သူတွေပေါ့နော်တည်နိုင်တဲ့သူတွေ high risk group လို့ခေါ်တာပေါ့နော်ကျော်နည်းနည်းတည်နိုင်တဲ့သူတွေကြစကားနည်းနည်းရှင်ဟာ high risk group လို့သုံးရမှာပေါ့ဟိုအဲ့လိုလူတွေကိုမိသားစုဝင်ထဲမှာရှိရဆိုရင်ဂယုဆိုင်ပါဆောက်ရှောက်ပါအဓိကကတော့ကျမတို့ကကိုခံအားကောင်းနေဖို့အရေးကြီးပါတယ်တကယ်လို့ကာဝယ်ဆေးတွေအခုကာဝယ်ဆေးတွေစေးပေးလိုက်လို့ပျောက်သွားတယ်ဆိုတဲ့ဟာတွေကလည်း trial ပဲရှိပါသေးတယ် trial ဆိုကျမတို့စမ်းသက်တဲ့အနေထားပေါ့နော်အဲ့စမ်းသက်နေတဲ့အနေထားဖြစ်တဲ့တတိချာရီတော့ယုံကြည်လို့မရသေးဘူးဘာလို့လဲဆိုလူနာ covid-19 ဖြစ်လို့9ယောက်ရှိရဆိုရင်ဒီလူဒီတစ်မျိုးတယောက်ကို A ပေးမယ်တယောက်ကို B ပေးမယ်တယောက်ကို C ပေးမယ် A ရဲ့ result ကဘယ်လိုဖြစ်မလဲ B ရဲ့ result ကဘယ်လိုဖြစ်မလဲဆိုတော့စောင့်ကြည့်နေစေအနေထားမှာပဲဖြစ်ပါတယ်တကယ်လို့ထွက်လာမယ်ဆိုရင်လည်းအဲကာဝယ်ဆေးဆိုတာလေထူးထူးခြားခြားကြီးမဟုတ်ဘူးတလားကာဝယ်ဆေးအားလုံးရဲ့အဓိကသဘောတည်ကျွန်တော်တို့လူခန္ဓာကိုယ်မှာရှိတဲ့ကိုယ်ခန္ဓာဆဲတွေကိုပဲပြန်ပြီးတော့အသုံးပြုသွားတာဥပမာဆိုပါစို့ covid-19 ကာဝယ်ဆေးထုတ်မယ်ဆိုရင် covid-19 virus ကိုပဲရောဂါပေးနိုင်တဲ့အစွမ်းတွေပေါ့နော်အဲ့ဒါတွေသူကတက်ပြီးတော့ခန္ဓာကိုယ်ထဲထည့်လိုက်တာตัวลงมายอกาတော့မကူဒီပိုးလေးอ่ะဝင်သွားတယ်တွေးရရောက်သွားတဲ့အခါကျရင်ခုနစိတ်ပြောတဲ့ဒီကိုခဲ virus ပိုးဝင်လာပြီးတော့ဒီ virus ကိုတိုက်ထုတ်မဲ့ဆဲလေးကိုသူက virus ပိုးဝင်လာပြီးဟေ့ဆိုရင်ခန္ဓာကိုယ်မှာခုနကိုခန်းဆဲတွေကစစ်တိုက်ဖို့သူက ready stand by ဖြစ်နေရတဲ့အတွက်ဝင်လာပြီးဆိုရင်ဝုန်းတိုင်းတစ်ခါတည်းတိုက်နိုင်တယ်အဲ့တော့ကိုခန်းဆဲတွေကိုအဓိကအသုံးချဖြစ်တဲ့အတွက်ကျမတို့ကကိုခန်းကောင်းအောင်အေးဝအောင်အိတ်ပါအရေးကြီးတယ်အရေးပြတ်တာရင်များလာရင်စာမျိုးဝဲအဲနီးလို့လေအရေးကြီးပါပြတယ်ကျမတို့အရန်ဖြားတယ်ပြည့်ရခါကျဝက်ချန်ထွက်တာလို့ပါဇက်မှာအပူနာလို့အဖြူကွက်ကြီးဖြစ်တတ်တယ်အဲ့ဒါကိုခံရကြလို့ဖြစ်တာပါအဲ့အရေးပြတ်တာရင်များရင်ကိုခံရကြတယ်အဲ့လိုအေးဝအောင်အဲ့နောက်တစ်ခုအရေးကြီးတာပြောဖို့မေ့လို့ခုနကပြောပါနှလုံးနေစီးကြိုတွေပါတယ်ဒီလိုသူတွေကဖြစ်များသလိုစိတ်ပိုင်းဆိုင်ရာပေါ့ depression ဝင်နေတဲ့သူတွေမစိတ်ပိုင်းဆိုင်ရာမကျန်းမာတဲ့သူတွေကလည်းကိုခံရနေတယ်တိလားအဲ့လိုလူမျိုးတွေကလည်းအဲ covid-19 ဖြစ်ပြီးဟေ့ဆိုရင်ပြင်းထန်တဲ့အခြေအနေကိုရောက်နိုင်တယ်အသက်တည်ဆုံးမှု chance ပိုများတယ်အဲ့တော့စိတ်ပိုင်းဆိုင်ရာလဲကျန်းမာအောင်ပျော်ရွှင်အောင်နေပါအရေးဝအောင်အိပ်ပါအစားအသောက်တွေမှာလဲအဲဟိုလက်ဆက်တဲ့အဟာရရှိတဲ့ဟာမျိုးစားဖို့ Facebook တွေကတော့တိတ်ကိုခံအတွက်အထောက်ပံ့မဖြစ်ဘူးပေါ့နော်ပြီးရခါကျ vitamin တွေနဲ့ပတ်သက်ပြီးပြောခြင်းတယ် vitamin C ကကိုခံအားကောင်းလို့လို့ဘာလို့အဲ့လိုပြောကြရလဲဆိုတော့ဟိုအတိအကျတော့ vitamin C တောက်လို့ကိုခံအားကောင်းလာပါတယ်ဆိုပြီးတော့အတိအကျကြီး approve လုပ်ကြည့်ဦးပေါ့နော် maybe အထောက်ပံ့ဖြစ်ကောင်းဖြစ်လိမ့်မယ်ဒါပေမဲ့ဒီ vitamin တွေကိုကျွန်တော်ကိုခံအားကောင်းဖို့အတွက် covid-19 ကောင်းကာကွယ်ဖို့အတွက်ဆိုပြီးတော့အရင်အဲ့လိုတစိုက်မမက်သုံးနေကြတော့မလိုဘူးပေါ့နော်အဲ့ဒါလို့ပြောချင်တာအာကျွန်တော်တော့ကျွန်တော်ထွေးထူးပါပြောဖို့ရှိတယ်အဲ့ထွေးထူးတော့မရှိပါဘူး covid-19 နဲ့ပတ်သက်ပြီးတော့ comment လေးတွေချက်ကြည့်ပြီးပြန်ဖြေပေးပါမယ်အာ comment က
မြန်မာဘက်ကခုနပြောလို့လေချောင်းဆိုးကနဲ့ဆိုးရဲ့အဆင့်မှာပဲကောင်းသွားတာနဲဆိုးရဲ့သူတွေဒါအဲ့ချောင်းဆိုးရဲ့အဆင့်ကနေထက်ကျော်ပြီးတော့လေအိတ်လေးတွေထဲထီကိုအရှိတွေဝင်ပြီးတော့ဆိုးကုန်တာတည်တာတည်တာဘယ်လိုတည်တာလဲဆိုတော့တွားလေးတလားအဲ့တည်တော့မယ်ဆိုရင်အနေထားရရင်ဘယ်လိုဖြစ်လဲတလားဗိုင်းရပ်စ်ကတွေးထဲမှာအရင်များတော့လေဆောင်ဝင်နေဆိုသိရယ် septic shock လို့ခေါ်တာသွေးစိတ်တက်ပြီးတော့ shock ဝင်သွားအမှ pressure ကဝုန်းနေထိုးကြသွား pressure ကဝုန်းနေထိုးကြသွားပြီးတော့အဲ့မခဏကလုံးတို့ကြောက်ကက်တို့တင်မလားအသေးတို့ဘာလို့အားကြီးကအရေးကြီးအဲ့လို main organ ကြီးက failure ရပါအလုတ်ကောင်ကမလုံနိုင်တော့အမှနော် virus ကအမှသူတို့ပြောပြောနေ acute respiratory distress syndrome ဖြစ်တာအခါကျရင်တော့အသက်ရှင်မှုအာကမမဘာလို့ရှိလဲ okay အဲ့တော့အချို့ပြောရရင်တော့လူကြီးတွေကယူဆိုင်ပါအိမ်ရအဖိုးဖွားတွေကယူဆိုင်ပါကိုကိုတိုင်ဖြားနာနေတဲ့နေမကောင်းဖြစ်နေတဲ့ဟေ့ဆိုရင်အိမ်ရအဖိုးဖွားတွေတိတ်မကပ်ပါနဲ့တိလားကိုကလူငယ်လေးကိစ္စမရှိဘူးနေပြီးရင်အာအကောင်းဆုံးကတော့6ပေအကွာပေါ့နော်ကျောင်းနဲ့တော့6ပေအကွာတော့ပိုကောင်းတယ်တွားနိုင်တယ်ဆိုတော့မဖြစ်မနေဆိုတော့ဝင်တမီတာ3ပေအကွာလောက်ကနေနေပေါ့တကယ်လို့အိမ်မှာဖြောက်ပေအကွာလောက်ကနေပဲသူ့ကိုစကားပြောတာလို့ကိုကနေမကောင်းဆိုလဲသူနေလကောင်းပေါ့အဲ့လိုမျိုးလုပ်ပေါ့နော်မက်စကြီးတွေကိုဒီကလေးလေးတွေနောက်တစ်ခါကလေးတွေကိုမက်စတက်ပြီးဖို့လိုလားဆိုတာမလိုပါဘူးမလိုပါခလေးကနေမကောင်းဆိုရင်တော့တမျိုးပေါ့ခလေးကနေမကောင်းအပြင်နေပါခေါ်ရမယ်ဆိုရင်တော့သူ့မက်စတက်ပြီးပေါ့အဲ့လိုမှမဟုတ်ရင်တော့မလိုဘူးခလေးတွေကတော့ဒီတစ်ခါကန့်ကောင်းတယ်ဒါပေမဲ့ကလေးမှာတော့ကျန်းမာရေးပြဿနာတွေပါများရှိတော့တကူသူကပူဆိုးရင်လည်းဆိုးလာနိုင်တာပေါ့အဲ့တခုတော့ရှိတယ်အဲ့တော့ let's say ပါ let's say အခါကျရင်ချို့ဟန်းချယ်တွေကလေရေနဲ့ဆက်ပြန်နေဆေးရလောက်တော့မကောင်းသေးလားဒါမဲ့မရှိဘူးဆိုရင်တော့ပယ်တက်နိုင်တယ်အဲ့ဒါနဲ့ပဲဆေးရပါပေါ့အဲ့တော့ဟန်းချယ်ဆောင်တဲ့အခါကျရင်လည်းတေချာကြည့်ပေါ့ 70% alcohol နော် alcohol 80ရာခိုင်နှုန်းဒါမှမဟုတ်လည်း60ပေါ့အဲ့တက်နေတာတော့မကောင်း60 80ရာခိုင်နှုန်း alcohol ပါတဲ့ဟန်းချယ်မျိုးနဲ့ဆေးပါအဲ့ဒါလေးအကြံပေးခြင်းပါတယ်ပြီးတော့တချို့တွေပါရေများများတောက်ရင်ယောဂကအဲ့လိုရလို့တော့လည်းမဟုတ်ဘူးသိလားစေအင်ရလည်းပြောဦးပဲရေမြမြတောက်တဲ့ခါကျကိုခန်းဆဲတွေကတဏီယာနေတဏီယာအဲ့လိုမျိုးရွေးတဲ့ခါမှာသူတွေးတဲ့ကနေစီစဉ်ရတာပေါ့အဲ့တော့ရေဓာတ်တွေမပြေဝနိုင်မစင်သူ့ရဲ့စီစဉ်အားပိုကောင်းတယ်ဟိုအလွယ်တကူသွားနိုင်တာဖြစ်တဲ့အတွက်အထောက်ပဲ့ဖြစ်တယ်လို့ပြောတာအဲ့တော့ကောင်းတော့ရေလည်းမြမြတောက်အသေးရလည်းမများစားပေါ့တားစိမ်းငါးစိမ်းတွေကိုရှောင်မခယူးဆိုင်ပါအားလုံးအားလေးပြောချင်ပါရှင့်အဲ့ဆိုရင်တော့အလုံးဒီရက်မှာအရင်စိတ်ဆိုးရင်လုံနာမျိုးမဖြစ်ပါနဲ့ဒါပေမဲ့တတိတော့ရှိပါသူပန်ဒမစ်လို့ပြောတာကိုကဘာကက်ယောဂါဖြစ်တဲ့အတွက်အချိန်မရတော့ဝင်လာနိုင်တယ်ဝင်လာနိုင်တာဖြစ်တဲ့အတွက်ကိုယ့်ဘက်ကကြိုတင်ပြင်ဆင်မှုတွေ preparedness တွေ prevention တွေအစိုးရဘက်ကလည်း political leadership တွေဒါတွေလုပ်ထားရမယ် public health ကလည်းမှန်မှန်ကန်ကန်ရှိရမယ်တယောက်ချင်းစီကြောက်ချင်းစီကိုကာခွဲပါအဲလူနာတစ်ခုတွေ့ပြီဆိုလည်းအများတိုင်း test လုပ်နေပါဩစကားကြုံလို့ပြောရမယ်ဆိုရင်အဲ test လုပ်တာသိတယ်မလားဒီနှာခေါင်းတုတ်ပက်ယူရဲ့အာခေါင်းတုတ်ပက်ပေါ့နော် nasopharyngeal swab oropharyngeal swab လို့ခေါ်တာဒုတ်ချောင်းလေးကွာထိတ်မှာဂွန်းစလေးနဲ့အဲ့လိုမျိုးဟာရအထက်ကိုတုတ်ပက်ယူရဲ့နှာခေါင်းတုတ်ပက်ယူရဲ့အဲ့ဒါကိုစစ်တယ်ပေါ့ပြီးရင်အဲ့ထက်ပိုတိကြတာအဲ့ဒါလေးလေတစ်ချိန် negative ဖြစ်တိုင်းလဲ false negative ဖြစ်နိုင်တယ်သိလားအဲ့တော့သူတို့14ရက်နေလားဒီတစ်ခေါက်ပြန်စစ် confirm လို့ပေါ့နောက်တစ်ခါကျ CT ရိုက်တာ chest CT ပေါ့ရင်ဘက်ကို CT ရိုက်လိုက်ရိုက်ပြီးရင်ဆိုရင်အဲ့ဒါလေ positive ဟိုကလည်း positive ဆိုတော့ confirm ဖြစ်တာခါလေကြရင်ဒီနှာခေါင်းတုတ်ပက်ယူရဲ့အခါမှာ chest CT မှာ positive ထွက်တာမျိုးအဲ့လိုမျိုးကြီးလေရှိတယ်အဲ့တော့နှစ်ခုစလုံးကိုတော့နည်းနည်းချိန်ပြီးကြော်ရမှာပေါ့နော်နှာခေါင်းခုတလုံးကလေကျွန်မကို interview တာလေးသိလားခါကြတယ်ဘာလို့လဲမသိဘူးအစိုးရကိုလေမကောင်းမဲမြင်နေကြရတယ်သိလားအစိုးရကပြောတဲ့သတင်းတွေကလာစဉ်းစားကြည့်ကြရအောင်လားဒါလွတ်လွတ်လပ်ပြောတာအစိုးရကဘာကိစ္စမလားအပေါင်းပယ်ထားလို့ကဲဆိုပါဆို covid 19ပြန့်သွားပြီဆိုရင်ပြဿနာတက်အလုံးရှုံရင်တို့အလုံးရှုံပါလေဟုတ်တယ်မလားအဲ့တော့ဘာကိစ္စအစိုးရလိမ့်နေပဲအဲ့လိုထင်နေလေပြီးတော့ကျွန်တော်နိုင်ငံမှာရှိတဲ့ NHL ပေါ့နော်အမျိုးသားဓာတ်ခွဲဌာနလေးလေသိလား2008ခရဲက WHO ကအတိအမှတ်ပြုထားတဲ့ဓာတ်ခွဲကံသိလားအဲ့တော့ဒီ NHL ကအဖြေတွေကယုံကြည်ရတယ်စိတ်ချရတယ်နောက်တစ်ခုက February လာဇန်းပိုင်းလောက်ထိကျွန်တော်တို့စီမှာဒီ covid 19 နဲ့ပတ်သက်ပြီးတော့အတိပြုတာစစ်ဆေးတာကမရသေးဘူးဘန်ကောက်ကိုပို့ရတယ်အဖြေတစ်ခုတိဖို့အတွက်ဘန်ကောက်ကိုပို့ပြီးတော့မှ approve ရတာပေါ့နော်ရှိရရှိမရှိရမရှိဘူးပေါ့ဒါပေမဲ့ February 19ကလာမသိပါဘူးကျွန်မရဲဆွဲတော့နည်းနည်းမိနေ19 18 February လောက်ကအဲ့လောက်မှာ
စပြီးတော့ဗမာပြည်မှာဒီဟာကို confirm အဖြေစစ်လို့ရသွားပြီပေါ့နော်နောက်တစ်ခုကအဖြေထွက်လာတဲ့အခါကျရင်တို့က WHO ကအဖြေနဲ့တစ်ခေါက်ပြန်ပြီးတော့တိုက်ကြည့်အဲ့လိုတိုက်ကြည့်တဲ့အခါမှာလည်းကျမတို့မြန်မာနိုင်ငံကအဖြေနဲ့အဲတူရယ်ပေါ့နော်တူရယ်ဆိုတာတွေ့ရအဲ့တော့ကျွန်တော်တို့နိုင်ငံက German system ကြီးဒုံကြီးရပါတယ်စိတ်ချရပါတယ်အဲ့တော့အများကြီးတန်တရားတွေမပွားပါနဲ့တန်တရားကကိုပို့ပြီးတော့လောင်ကျွမ်းစေမယ်အဲ့တော့တန်တရားတွေအများကြီးမထားပါနဲ့အလုံးကျမ်းမှာပျော်ရွှင်ကြပါစေလို့မျှလင့်ပါတယ်အသိချင်တာလေးရှိရင်လည်းဒီ post မှာ comment ကနေမေးခဲ့လို့ရပါတယ်အဲ့တော့ဘယ်လိုလူတွေကတော့စိတ်ပူရတယ်ဆိုတာတော့သိပါမယ်လို့ထင်ပါတယ်အားလုံးကောင်းသောညလေးဖြစ်ပါစေ bye bye